မေတ္တာသမီးတူတယောက်ချင်းညီလေးတွေဒီမှာလေးတွေသူပဲကျန်နေမှာထိုက်လိုက်တယ်လေလေးစားပါတယ်တက်စီကြမှာဆိတ်ချမ်းတာပြီးလူရင်းဆန္ဒတွေပြစ်ပါစေမြန်မာနိုင်ငံမှာရှိတဲ့မိသားစုဝင်တွေလည်းခွေးကတ်ချင်းမှာကင်းဝေးပြီးတော့မှမမျော်လေးမထီကြီးချဲကြီးပေါက်ပါစေမျိုးသားကောင်းမျိုးသားကောင်းသမီးလေးတွေဖြစ်ပါစေရေတော်ဘုံညီကြီးကိုလှဝါနဲ့ရိုက်လို့လွှဲလွှဲမယ်မုတ်ချမတ်သွေးအောင်ကိုအောင်ရမယ်ဖိုက်တယ်ငါပေါက်အဲ့ဒီတဲမှာခုနငါပေါက်မင်းပြောတယ်လို့အလူငွေဗဒက်လေးတွေကိုနည်းနည်းပို့သူကများများယူလဲဆိုတာအဲ့ဒီအသင်းနာမည်တွေတဲမှာတပတ်ရော့လာလို့မေးကြည့်လိုက်မေးကြည့်လိုက်ဒါဟာလားနေလေခြားကျဲတော်ယူပြီးဖွဲ့ခွဲကိုစောပြည့်တဲ့ဥဆောင်တဲ့အဲယုံမိသားစုတပတ်ရော့လာမေးကြည့်လိုက်ခစ်တဲ့အာမအဖွဲ13100ဘတ်တပတ်ရော့လာမေးကြည့်လိုက်စမ်းမာကြီးမမော်တဲ့မွဆလင်ဘာသာဝင်မာကြီးအဲ့ဒီကျွန်တော်တို့အဲ့ဟိုဒေါမျိုးဆက်နေကြဗျာလယောင်ပါဆယ်မှာတွေးနေတဲ့မိသားသမီးတွေရှက်တိုက်ရေလို့တော့ရတယ်အမရလယောင်ပါဆယ်မှာအလူသွားခါလိုက်တာတဲ့အဆောင်တဆောင်လုံးကိုထွက်လာတာမှာ120တဲ့မိကလေး9ရောက်နေတဲ့အခါထပြီးတော့လာထောက်ပံ့တာ9ဗတ်တဲ့ဟောလယောင်ပါဆယ်မှာဖာရိပါတာဖာဒတာတွေစုနေသလားပေါ့ဒီတော်လည်းရို့မထောက်ခတ်လို့မထောက်ပတ်လို့မင်းတို့ရန်သူလို့တတ်မှတ်နေတာမဟုတ်ဘူးဒီနေ့ဒီချိန်ဒီဈာနေဝါဒနဲ့ဖာတိပါဒနေတာကိုကိုလိုက်ပြကိုလုံပါစေပေါ့လက်ရောက်ပါစေအတိမာကြီးမမော်1000ပတ်ဆိုတာဘသူရှီယာမှာကောက်ခတ်တာမဟုတ်ဘူးအတက်ကြီးရွယ်အိုနဲ့သူ့ဈေးရောက်လို့ရတဲ့ချွေးနေစာစစ်စစ်ထဲကသူ့အတွက်မဟုတ်ဘူးလာမဲ့တိုင်းရင်းသားမျိုးဆက်တွေမင်းတို့ဖာတိဖာဒါဖာဒါတာနေနေတဲ့မင်းတို့အတွက်မင်းတို့သားသမီးတွေအတွက်လည်းပါတယ်တတောင်းပတ်တဲ့ဈေးရောက်ပြီးတော့ထောက်ပတ်လာတာအဲ့နားမှာသူ့မှာနော်သူအစ်စင်းနေလို့ရတယ်သူကအစ်စင်းနေလို့ရတယ်မြန်မာနိုင်ငံလည်းပြန်ပြန်မလို့ဘူးသူစီးပွားနဲ့သူဖြစ်နေပြီနော်ဒါပေမဲ့အဲ့နားမှာတော့မယ်နော်မရှိရလို့ဆိုရင်အလကားပေးရတယ်ဈေးကလေးစားတယ်မာကြီးမမမာကြီးမမောတက်ရှိကျမ်းမှာဆိတ်ချမ်းတာပြီးလူဝင်ဆန္ဒပြစ်ပါစေပေါ့နော်မာကြီးဆိတ်ချမ်းမှာရှိပါစေအဲ့ပြီးရင်ဒေါင်းမျိုးဆက်တို့အနာဂတ်တဲ့အဲ့ဒီအညာသားပေါ့လေယောင်ပါဆယ်ပဲနော်လေယောင်ပါဆယ်မှာဒေါင်းမျိုးဆက်တို့အနာဂတ်ဆိုတာအညာသားဥဆောင်လာတာကိုမကြဲတဲ့ခါကြလို့ရှိရင်ကျွန်တော်ဟိုကျွန်တော်တို့ကအားငယ်တာပေါ့ဖလားမြင်လက်လို့ရှိသွားတဲ့လူတွေလည်းရှိတယ်ပေါ့အဲ့ဘက်မှာတော်တော်သေးသေးလူရှိတယ်ညီလေးအညာသားဥဆောင်တဲ့နော်ဝိုင်းဝင်းပြီးတော့ဝေးရပေးပါကျွန်တော်တတ်နိုင်ကြတော့တောင်းဝဲကိုစီရှိတယ်ဒေါင်းမျိုးဆက်တို့အနာကအညာသားဥဆောင်တဲ့တဲက6300အေး3450ဘတ်ဒီအောင်ကိုတော့ပါပါလားအာပြီးလို့ရှိရင်ကိုဆောင်မင်းနဲ့တကယ်ချင်းများ3000ဘတ်ဒါပါရေမပိုးဥဆောင်တော့ပါလေထုံးယုံမိသားစုကလည်း4000နဲ့300ဘတ်တောင်းဟာကိုနိုင်ထုံး2000ဘတ်ဟာရရှတုံးကြီး1000 95ဘတ်ကိုမိုင်း1000ဘတ်ကိုဝေးအောင်1000ဘတ်ခေါ်ရစာ900ဘတ်ရဲနောင်အောင်အောင်တငယ်ချင်းနှစ်ယောက်က200ဘတ်နဲ့ကိုနေ100ဘတ်နဲ့ပြည့်မိုးအောင်လောက်100ဘတ်တယ်ငါပေါ့ဒီအမိုပီဒီယာဒီအမိုကရင်ဘတ်ကိုပို့လိုက်တာမင်းပြောသလိုငါကွာအလူငွေတဲ့ဟာ၁၀ဘုံဘုံလို့၁ဘုံခိုးစားရင်တော့မှငါမစီတီတောင်စီးနေရပြီလေပေါ့၁၀ဘုံဘုံခိုးစားနေတာကဟိုတကန်20ပြောက်လို့ဈေးကန်ပါလေငါစရင်ကရ20ပြောက်လို့တော့မရဘူး20စရင်မပါလို့တော့အစဲခံတာအဲ့ဒါငါကိုချင်းတရားမင်းနားလေလားနော်အဲ့တော့လူတယောက်ရဲ့ကိုချင်းတရားမင်းတို့ကထောက်ဖို့ရေသမားတချို့ရှိကောင်းရှိတယ်တချို့ကိုချင်းတရားပြက်ပြားထောက်ဖို့ရေသမားအကျင့်ပြတ်ချစားပြီးတော့ကိုချိုးတော့လုံနေတဲ့သူတွေရှိကောင်းရှိတယ်ဟာနော်အေးဒါပေမဲ့အဲ့တလူအဲ့တတိလူကအဲ့တလူငါပေါ့ရဲ့ငါအဲ့တပုတ်ထဲကပဲမဟုတ်ဘူးငါအဲ့တပုတ်ထဲကငါမျိုးစီကောင်းပဲတစီမင်းနားလေလားငါပေါ့ငါသမိုင်းကြောင်းကိုတယောချင်းလှကြည့်ထောက်ပို့ရင်လောကထဲကိုဝင်လာတဲ့ထောက်ပို့ရင်ငွေနဲ့အမာရောမရှိစံကြေကိုရာခိုင်နှုံးပြစ်တမိုင်းကြောင့်ရေထုတ်ထားတာဟာလို့တော့မရဘူးမင်းတို့ဗဇက်တွေအဲနားလဲလားအလုတ်တမားရေထောင်ထဲချပြီးကူညီလာခဲ့တာငါကိုချိုးတွတ်တောင်းခဲ့ဘူးလို့ပေးခဲ့ဘူးတဲ့လူရှိရင်မလာခဲ့ပါအရိုက်ခံမှာအဲ့ဒါမိုက်ကယ်ရဲ့အလုတ်တမားရေတမိုင်းကြောင့်ဟာနော်အဲ့တော့
မဲထင်တယ်လို့ငါဒီပုတ်ထဲကဒီပဲမဟုတ်ဘူးတော့ငါပေါ့ငါအဲ့ဒီပုတ်ထဲကမျိုးစီကောင်းပဲတစီနော်မင်းသားလေလားဟာဟေးခိုင်းတယ်ကမှရှိတဲ့မိဘပြည်သူတို့တုံလှုပ်သွားတယ်အောင်ဟဲ့လို့တုံခါသွားတယ်အောင်မိုက်ကရအနေထားရှိတယ်နားလေလားသမင်းစားပြီးကြက်ပြည့်တယ်လူတိုင်းမိုက်ကယ်ကိုဝန်းရံပြီးသားမိုက်ကယ်ကိုယုံကြည်ပြီးသားမင်းတော့တောက်ပြန်မှုတွေမင်းပေးချင်တယ်အာနာမသိခင်ကတင်ခဲရောက်ပြီးနှလုံးထိထိုးခဲ့တယ်ငါပေါ့စောက်ကြီးစောက်ကြဲဟဲ့အောင်စစ်ခွေးဘောမတတိုက်အဲ့ဒီဘောဖုံးလို့အောင်မင်းလို့ဟာပြောရှင်အဲ့ဟိုကောင်းတွေရှိသေးတယ်ပြောင်ကြီးတို့မောက်စိုးတို့မင်းတို့လေးကောင်မဟုတ်ဘူးကွာမင်းတို့ရှိတဲ့ဘောမ10ယောက်ကငါအကြောပေးတယ်မင်းတို့ခွေးစာလာရှာလိုက်ငါတို့ပြောတယ်လို့ဖလားတယောက်ကလုံးကြိုက်လို့အောင်မင်းတို့ဘောဖုံးတို့မောင်စိုးတို့ငါဆိုင်တို့ငါဆိုင်နဲ့ဆက်သွယ်ပြီးတက်လာခဲ့တဲ့ထိုင်းနိုင်ငံကိုဟဲ့လားနော်မင်းတို့ဆယ်ယောက်အကျော်ပေးတယ်မင်းတို့စစ်ခွေးရဲခွေးတို့ခွေးစာရှာငါ PDF အတွက်ငါရှာမယ်အကျော်ပေးတယ်လို့မင်းတို့ဆယ်ကောင်လုံးအဆင်ပြေလားရောနော်အဲ့တော့မလုံနဲ့အမှန်တရားကိုမွေးရပါမင်းတို့မေစောက်စိနဲ့ထိုးကန်သားလားမသိဘူးမမြင်နိုင်နဲ့မင်းတို့လုံးညာရင်မမီတဲ့ကောင်လေဟဟလာနော်အေးမင်းတို့10កောင်အကျော်ပေးတယ်10កောင်မဟုတ်ဘူး12កောင်ပေးတယ်ဝါတဝါနဲ့ငပောက်ပါတပိတ်တယောက်တလုံးကင်ပြီးတော့ခေါ်လာခဲ့ခွေးစာရှမယ်ဆိုပြီးတော့မင်းတို့10កောင်နဲ့ငပောက်12កောင်အကျော်ပေးတယ်ခိုင်းနေခိုင်းဟိုလိုက်ချက်တော့ရေးကြည့်လို့လားကြည့်နေနားလေเออคนเนี่ยพอมาเดียวก็ไมค์ก็ပြောไว้บาเนี่ยคณะรู้ไม่ทอดกันน่ะคณะรู้อ่ะสิทธิ์ก็ทอดกันน่ะปีดูคณะรู้อ่ะกูไม่ทอดกันน่ะเนี่ยไปยันดูโลตําหมดก็ว่ะล่ะบาปีดูเลยโหลปีดูโซเนี่ยสกาวมึงไม่ต้องนงเลยโหลก็ပြောพี่ตามาตําผู้ไม่เอาล่ะไม่ทอดกันน่ะปีดูไม่ရှိปูคุ้ยเลยคุ้ยเลยရှိดาคุ้ยเลยคุ้ยเลยกูสอบขัดตาไม่ปะเย้เลยนะชี้ซาเองหาวเนี่ยคุ้ยเลยคุ้ยเลยอ่ะရှိดิไม่ရှိหมดရှိดิละกันน่ะปีดูโซเนี่ยสกาวไม่ပြောเนี่ยဘာလဲဘောမမိုက်ကယ်ကြော်မြင့်ဆိုလားဘာခွေးတတောင်စားရုပ်ကဟိုမုတ်ဆိုးမစပုတ်ရုပ်နဲ့စက်တိကိုမရှိဘူးเนาะညံ့ညမ်းပြီးတော့အမြောက်စားစုကြည့်ကိုကလမဖာစုကြည့်လို့အများနဲ့ဆဲနေအခွေးသားအတက်ကြီးလာတာသေဖို့နီးလာအောက်သားစားမင်းမေဖာသမားအဲ့ဒါလို့တင်ပေးထားလားဟမ်မင်းတို့ပြောနေတဲ့ဗယံပတာစကားတွေပြောလိုက်ရင်မြန်မာနိုင်ငံမှာရှိတဲ့မိဘပြည်တွေအဖယားတရားပါဖယားစကားတွေပြောပြီးတော့မှဟမ်ဟာလားဟိုနောက်ဘက်မှာဖာစကားတွေပြောနေတယ်ဘောမတတိုက်ညော်တာချီးလို့မင်းတို့ဟမ်ဗါတယ်မင်းတို့ပြောရတဲ့စကားဟမ်မိုက်ကရဘာဖြစ်တာညာဖြစ်တာဘယ်တော့ပဲချက်တာမိမရှုပ်တာတွေရောမင်းနှမပါနှုတ်သွားလို့ဟမ်ချက်နဲ့လက်နဲ့လာခဲ့လိုက်ထဲမှာချိတ်ပြောအောင်မင်းမုတ်ဆိုးမှာစပုတ်ကိနေအောင်မင်းနဲ့ချိတ်ပြောတယ်အာမိုက်ကရတွေကအပတ်စံလွဲသုံးသားလုပ်တယ်ဟာအဲ့ဒါတွေကသူကကျွန်တော်တို့ဗီဒီယိုဖိုင်နဲ့တွေ့ထားတယ်အာချက်ပြမယ်ဒီကောင်မိမရှုပ်ထားတာတွေအပြီးလို့ရှင်အလုတ်ထည့်ပေးမယ်ဆိုပြီးတော့မြမပြည်သူမိန်းကလေးတွေကိုမရင်ကျင့်တာလားအဲဒါကမဲသမီးပါပါလားဘာကြောက်ဗယံပဓာကြီးပြောတာလဲအဲ့ဒါလို့ဗယံပဓာကြီးပြောတော့လေမင်းတို့ကမေးသွားတာဟုတ်လားမဖြစ်လားငါတော့ကြတော့မင်းတို့အဲ့လိုပြောတာခဲ့တော့မင်းတို့တတော်လူဖြစ်ရချိုးမနဲ့တဲ့ကောင်လေးလို့လေတတော်မင်းတို့ကစောက်ထင်သေးပါလားတတော်စောက်ထင်သေးပါလားဒီလောက်တော့အသက်ကြီးပြီးတော့မှဟာမင်းတို့မျိုးသားကြီးမရောက်နိုင်ဘူးထောက်ခံတဲ့ကောင်လေးไอ้ตะหลอกตองยุบๆเป๊ะๆใบยันบาราดิโหลีเซ่เปียวดับป่าล่ะสุดาวงาตะตองอ้าอ๋อๆตีละยาล่ะไอ้ติเยกะเล็งกะติขุจิขุจาญันซีเมียดิโหลงาตะกาบู้มาไม่ด้วยบู้กว่าบาเดอลุ่แท้ไปมั้ยสุยยอเดญาติแม่กะลีดิขอพี่แล้วงาอารมาปุ๊ดเลยมะรินจิ่นเนี่ยหาดิจนมาอัจฉะเนี่ยเล่นเนี่ยยောက်ลาบี้ๆเดอะจนรู้ฉับปะตัวมาเดฮ่าเมตมีมาป่าวล่ะฮะงาเยกอลีเซ่ละลงเนี่ยเยด้วยมาผิดตัวล่ะဟမ်ပေါ့ကတော့လာလိုက်ကြည့်တယ်ငါ့ကိုကြာကူလီတယ်မင်းတူမပါွားလားမင်းသမီးပါွားလားပြောစားဂေါ်လီစက်နှလုံးနဲ့ကြိုက်ထဲတာရေသွေးမှာဖြစ်သွားတာတေးကြတယ်မိုက်ကယ်ရဲ့ဟာနဲ့ထိလိုက်လို့ရတော့လေမင်းတို့အဲ့ဘောမလေးနဲ့ဘောမတစ်တိုက်ဘောမလေးနေသေးလားငါနဲ့တလားလောက်ထိကြည့်လိုက်တက်လားချက်ချင်းမင်းဘက်ကိုပြောင်းသွားစေရမယ်မင်းအောင်လိုက်အောင်တော့မအိမ်နဲ့ထိုက်လို့ပါကြိတ်သေးတယ်လေလုံးမပြောင်းလိုက်ဆိုလို့လေဘာကြောင့်လဲဟမ်
ကောလီကြောင်းကိုကောင်းကောင်းသိပြီးတော့လေဟုတ်လားနော်အဲနော်မင်းတို့မာကြီးခံစားဘူးလားဒါမဲ့မင်းတို့ငါအဲ့ဒီလိုလောက်တာကိုပေါ်မလာဘူးဆိုတာဧကာဏတော့ပောက်ကိုတော့တူမတော့အဲ့ဒီဟုတ်ဘောမာကြီးပေါ့ပါတယ်ထင်တယ်ဒီကောင်ကြီးကောင်းလို့မပြောတာကောင်းလို့ကောင်းမကောင်းဘူးဆိုလို့ရှိရင်လေငါဟုတ်တယ်ငါလောက်လိုက်တယ်လို့ပောက်ကိုတော့တူမကိုလည်းလောက်လိုက်တယ်အောင်မင်းတူမကိုလည်းလောက်လိုက်တယ်အဲ့ဒီမိုက်ကယ်တော်မျိုးဆိုတာအဲ့မေလုံးမင်းသမီးလည်းငါလောက်လိုက်တယ်မင်းတို့လာတိုင်တယ်ဟုတ်ငါလောက်လိုက်ရပါတယ်ဟုတ်တယ်ငါလောက်လိုက်ရတယ်အလုံးမှာဘကိုးကအဖိုးတဲ့ယုံီ၁၂မျိုးတဲ့အချက်ကျိုးလေးပါပါတယ်အာကြီးဥပအော်သွားတာလေဟုတ်လားဂေါ်လီ၁၂လုံးနဲ့ကြိုက်ထဲလိုက်တာလေဟုတ်လားမျက်လုံးလေးမေးပြီးတော့လက်ပြတ်ဟုတ်လားငါလက်ပြူပေးတက်လိုက်တယ်မင်းတို့သမီးတွေမင်းတို့မားတွေမင်းတို့နှမတွေလက်ပြူကပေးတက်လိုက်တာလေလားမျက်လုံးလေးမေ့ရင်နဲ့အော်မျိုးလုံးရင်ငါစောင့်လိုက်ရင်ကောင်းလိုက်ရင်မအော်ဖြစ်ရင်အာဟိုခေါ်မိုက်ကယ်ကျော်လေးပေးဟိုဟိုအော်မင်းမင်းသမီးရောပြေပောက်ကိုတော့မင်းတူမရောငါစောင့်လိုက်ရဲ့အော်မလို့လုပ်ရဲ့ဟာလာအော်မလို့လုပ်ရဲ့ငါစောင့်လိုက်ရဲ့ကောင်းသွားရဲ့မအော်ဖြစ်ရင်မျက်လုံးလေးမေးပြီးတော့မင်းတူမတွေမင်းတို့တမီးတွေလက်ပြေတက်နေတယ်ဟုတ်အဲ့ဒါကြောင့်ကောင်းမှန်းသိလို့မင်းတို့လာမပြောတာဟုတ်ဟာလာမမရိုက်ရိုက်တော့ပါမင်းတို့မဟုတ်ဘူးညာပါတဲ့အမျိုးကောင်းတမီးလေးတွေကိုအလုတ်တက်ပေးမယ်ဆိုပြီးတော့ကြာကူလီလုတ်တယ်မရင်းကျင့်တယ်ပေါ့မင်းတို့အဲ့ဒါလို့လုတ်ဘူးသလားပါကြောင့်အသက်ကြီးပြီးတော့မှမင်းတို့အဲ့ဒါလိုခွေးစကားတွေပြောတာလေမင်းတို့ပုရုဇဉ်လူသားအဲ့လိုမင်းတို့အမျိုးသားအဲ့လိုတကောင်လေးခွေးစကားပြောတာကိုကတိတ်တော့မအားအော်သေးဘူးငါပေါက်ကွာတင်ခိုင်းကြီးယုံလာတာတင်ခိုင်းကြီးယုံလာတဲ့ကောင်ကကြံငါ့ကိုကြာကူလီတဲ့အမျိုးကောင်တမီးလေးတွေကိုဖျက်ဆီးနေတာတဲ့မင်းတူမကငါလုတ်ပြီးွာလာမင်းတူမကိုပြန်မမေးဘူးလားတူမလေထိုင်းနိုင်ငံမှာမိုက်ကယ်နဲ့တွေ့တော့ကဂေါ်လီ၁၂လုံးနဲ့၆လက်မှပြည့်တဲ့ဟာနဲ့တဆုံးတနာရီတော့ကြိုက်ထဲလိုက်ငါလဲနော်မင်းတို့မအောင်မေးကြည့်လိုက်ငါတလားကြိုက်လို့ရှိရင်ငါညသူများလို့5မိနစ်7မိနစ်နဲ့ဆင်းလဲပါမို့နော်အနည်းဆုံးနာယူကတဲ့လားစံချိန်ပြီပဲအကောင်ကြီးလို့အကောင်ကြီးတယ်ဟာလားနော်ကြိုက်ထဲရတာလေပောက်ကိုတော့တူမလေးလေအော်မလို့လောက်ရဲနာလို့အော်မလို့လောက်ရဲစောင့်လိုက်ရင်ကောင်းသွားရင်မအော်ပြည့်အော်မလို့လောက်ရဲစောင့်လိုက်ရင်ကောင်းတော့ရင်မအောင်ပြည့်နဲ့မင်းတူမှခံစားခဲ့တာလေဟမ်ဟာလာတဏှာကြီးတော့မေ့ကြည့်လိုက်မင်းတူမှတင်ငန်းယုံပြီးတော့မှဖာကြနေတဲ့ငါပေါ့မှတ်သွားဒီရက်တော်တဲ့မှာဘဲမာတာမသွားတာယုံကြည်လာထောက်ပါနဲ့လူတွေပါတယ်ရောကွာပါ330ကျော်လောက်ကိုရလာတာဆိုတော့လေအလို့ရှင်လေးသူ့နာမည်လေးနဲ့ကွန်ဒေါ်လာဆက်ဒေါ်လာသူ့နာမည်လေးတွေသူ့နာမည်လေးတွေလက်အဲ့တော့မိုက်ကယ်တော့ဘသူနဲ့မှမတူတမူတူကြတယ်မိုက်ကယ်လို့ပြောထားတာငါပေါ့မင်းသားလေးလားငါလို့တရက်တရက်ကိုအဲ့လိုငွေဝင်တယ်ဆိုရင်မင်းလို့ကောင်မျိုးတော့မှသင်္ကားရတိုက်ခါတော့ထိုင်းနိုင်မှာမဟုတ်မင်းခိုးစားမှာဟုတ်တယ်လေဖလားပဲခောက်ပါပဲလို့လို့ဝင်ငန်းပြဝင်လာရေကိုချင်းတရားဆိုတဲ့စောက်ကျင်နေပျက်စီးသွားတဲ့လူတွေကသဘောတဘာဝရှိကြတယ်ဆိုတော့ဟာလာမင်းတော့တင်ကန်းညုံပြီးခိုးစားမှာဟဲ့အောင်မိုက်ကယ်လို့မင်းနဲ့နှိုင်းလို့မရဘူးမင်းနဲ့ကတီလာလုံးတယ်မင်းနဲ့ကိုချင်းတရားကောင်းတယ်မင်းနားတယ်လားမင်းတင်ကန်းကြီးညုံလာပြီးတော့မင်းဘာမှတိတ်ကသမာဓိပညာရှိတဲ့ကောင်မဟုတ်ဘူးတင်ကန်းချော့လိုက်မင်းအောင်တကယ်ငရေတော့မယ်ငါပေါ့နော်ဟဲ့မိုက်ကယ်ကဘသူနဲ့မှမတူတမူထူးခြားနေတာကသိလားရောင်မေလို့တော်လာတဲ့နေရာမှာအကြောက်တရားဆိုတာဘီခံစားလို့မတက်တဲ့တတ္တိရှိတယ်ယုံကလားသူများနဲ့ထူးခြားနေတာမင်းအောင်လာတော်လာတဲ့နေရာမှာအကြောက်တရားဆိုတာကိုမင်းတို့ငါ့ကိုသူကြီးထောက်တာလို့ဘာညာကောင်းတယ်မရှိတာခါစားလို့မတက်ဘူးလားမတက်တာပုံလောက်ပြတာငါ့ကိုထိန်းချောက်လေငါမင်းတို့ထင်တာကြောက်သွားပြီးတော့ငြိမ်သွားမယ်လို့ထင်တာပုံလောက်ပြတာငါ့ကိုထိန်းချောက်တာလေငါပုံလောက်ပြတာဇာတို့ယုံလားရောငါပေါ့နော်ဟင်းအလားဘာလို့လဲမှမလို့တမူထူးကြတယ်မိုက်ကယ်ရဲ့အချက်နောက်တစ်ချက်ပြောမယ်
မိလာပြည်သူများရဲ့ချွေးနှဲစာမင်းပြောနေတဲ့ဗတ်တည်းနေနေပို့ကြီးများများယူကိုချိုးတော့ရှာနေရဆိုတော့မင်းပစကပြောလာတဲ့စကားအလုံးတိုင်းကြီးငရဲမကြောက်ဘာမကြောက်တင်ငန်းယုံပြီးမှုတာဝါသာမင်းတုံးနေတယ်ဆိုတာမင်းခေါင်းထဲမှာပဲတော့မှမမေ့တဲ့မင်းမြင်ဘူးတဲ့ထောက်ပို့ရေးသမားတွေမှာမိုက်ကယ်မပါဘူးငါပေါ့မင်းနားလေလားတင်ငန်းယုံပြီးဖာကြနေတယ်မင်းမတ်အောင်ပါဝေကြည့်တင်ငန်းယုံသားလို့နော်တင်ငန်းသာချွတ်ကြည့်လိုက်အများကြီးမကြည့်နဲ့မင်းငါ့ကိုဝေမတိုက်ခိုက်တဲ့မနဲ့မှမင်းဝင်ကြည့်မနဲ့ကိုလိုက်မပြတ်နဲ့ကောင်းတဲ့မကိုငါဘယ်မှမပြတ်ဘူးကောင်းတဲ့မကိုထားပြီးတော့မှမင်းကိုကောင်းတဲ့မထားပြီးတော့မှမကောင်းတဲ့မကိုဖြတ်တဲ့ပုံစံမျိုးမလုပ်နဲ့မင်းတတိရှိလာအဲ့လိုမျိုးငါဘယ်မှမပြတ်ဘူးလှုပ်ပေးလိုက်ဝင်ကြည့်စောက်ရှက်ရှိရင်စဉ်းစားပြီးရင်မင်းကိုဝိုက်တမနေရတင်ငန်းကြီးရှိလို့စဲပုံပုံဝင်သုံးပုံပုံရင်နှစ်ပုံလောက်တင်ကားတိတ်ကဟောက်နေလို့နော်မင်းတင်ကားချွတ်ကြည့်လိုက်ဟာမင်းလူစင်စက်ကခွေးလုံးလုံးဖြစ်ပြီငါပေါက်နားလဲလားဟွအဲဟောဟဲ့တာတာမိဘပြည်သူများတူတူယောက်ချင်းတက်ရှိကြမှာဆက်ချတာပြီးလူဝင်ဆန္ဒပြပါစေဟာဒီထဲမှာရှိတဲ့အကိုတို့လူငယ်ဒီလိုရောက်ချင်းတောင်ကိုစီရှိတယ်နိုင်ငံရေးကိုပတ်နိုင်မှာနိုင်ငံရေးမဟုတ်ပါဘူးကိုမိုက်ကယ်တို့ရဲ့အမှန်တရားဖို့ရှင်းလင်းလေးတစ်ခုလုပ်ပေးတာလေဒါနိုင်ငံရေးတတော်တည်းအထောက်ပံ့လာပါပဲနော်ဝေးရလာပါအကျိုးပြုလာပါပဲအဲ့တော့ကြောင့်ဒါဝေးချင်းမထောက်ပံ့ရင်တော့မှငါတို့မလုပ်နိုင်တဲ့အလုပ်ကိုကိုမိုက်ကယ်ပြောင်ပြောင်ပြောင်ပြက်ပြက်သားသားနဲ့လုပ်နေတဲ့အတွက်ကြောင့်ဟုတ်လားငါတို့ဝေးရရမယ်ဆိုတော့ဟုတ်လားသိလေးနေနဲ့ကိုယ်ဆယ်လိုက်တဲ့ share တခုမှာလူ9ယောက်ကြည့်မယ်အဲ့9ဦးရမှာတဦးကခွေးပြဖို့ကြည့်ဖို့ထောက်ပံ့လာမယ်ဆိုရင်ကိုထောက်ပံ့လာမယ်လေအလူတခုကိုသူများလူကိုမလူနိုင်လို့သူများလူတာကိုမုဒိတာပွားရင်ကုလိုရတယ်ပေါ့ဒါတော်လိုင်းရေးဆိုတော့တော်လိုင်းရေးကိုလောက်တဲ့အခါမှာကျွန်တော်တို့ကငွေချင်းထောက်ပံ့နေမှာတော်လိုင်းမျိုးရှုတော့ဘောင်းဆောင်ကကျွန်တော်တော်လိုင်းလို့ရတယ်ပေါ့ကျွန်တော်ပြောတယ်လို့ပေါ့အကြောက်တရားတွေနဲ့မ share ရဲမပြုတ်ရဲဘူးဒါနောက်တစ်ခေါက်ဖွဲ့ personal ကိစ္စမှာခွေးဆွဲမှာကြောက်လို့မိသားစုခွေးဆွဲမှာကြောက်လို့အမှန်တရားပို့မရှိရဲဘူးလားကျတော့နောက်တစ်ခေါက်ဖွင့်လို့ရတယ်လေအဲ့နောက်တစ်ခေါက်နဲ့ကျွန်တော်တို့အမှန်တရားကိုကျောဆိုရှယ်မီဒီယာမှာချပြရမယ်ရှင်းလင်းလုပ်ရမယ်ဒါတော်လိုင်းရေးလို့ခေါ်တယ်ဗျတော်လိုင်းရေးကိုတတော်တနေအောင်ပါဝင်ပူးပေါင်းခြင်းနဲ့ပတ်သက်မရှိလို့ဟိုမလုံနိုင်ဘူးလို့မပြောနဲ့ငွေထောက်ပံ့မှာတော်လိုင်းရေးမဟုတ်ဘူးလို့ကျွန်တော်ပြောပြီးသားကိုယ့်ရဲ့ရှင်းလင်းတစ်ခုဝင်းရံနဲ့ကော့မတ်တစ်ခုနဲ့လည်းဒါတော်လိုင်းရေးပဲရှင်းလင်းလုပ်ကြည့်လိုက်ပါလားငါရောက်ဝင်ကြည့်မယ်တယောက်ထောက်ပံ့လာရင်အဲ့ဒီ share လိုက်တဲ့လူထောက်ပံ့လာမယ်လေပြီးရင်နောက်တစ်တူကကျွန်တော်တို့အမှန်တရားရေတော့ကုန်ဒီမိုကရေစီရေလှောက်ရှားနေတဲ့ပြည်သူတွေဒီနေ့ဒီချိန်ဒီ3နှစ်ကျော်ကြာမြုံးခဲ့ပြီကြာမြင့်ခဲ့ပြီသွေးမအေးသေးဘူး social media မှာရှိနေတုံးပဲဆိုတော့ကြေကြေပြတ်ပြတ်နိုင်ငံတကာသိအောင်ကျွန်တော်တို့ချပြပြီးသားဖြစ်တယ်အဲ့တော့ဒီမှာပြည်သူတို့တယောက်ချင်းသက်ရှင်ကြမှာဆက်ချလိုက်လို့ဆန္ဒပြပါလေဒီလူချင်းတွေကြော်ကြပေးတော့ပြသူ့နာမည်သူ့နာမည်လေးအတုပ်လေးနဲ့ပေါ်ပြတဲ့ခါကျရင်လည်းကျွန်တော်တင်ပြသွားမယ်။ဟုတ်နော်။အဲဒီမှာမှကျွန်တော်တို့မနေ့ကဆိုလို့ရှိရင်ကျွန်တော်ကားပြတ်သွားတယ်။ကျွန်တော်တို့ကားပြတ်တာရောစီဘိုးရောဆိုတော့ကျွန်တော်9000လောက်ပုံသွားတယ်။9000လောက်ပုံသွားတယ်။ဒါကကျွန်တော်ကအယုံရှင်းဆုံးကိုကျွန်တော်တင်ပြတာနော်။ယောက်ျားပီတာချင်းတို့ဗဇက်ပြားထွက်လာတဲ့ဇာတ်ကားတိုင်းကအမှန်တရားကျွန်တော်တို့ကဂုံတိတ်ခါပိုင်းဆိုင်ရာတွေပြောတင်တာတွေမပြောတဲ့လည်းကျွန်တော်စိတ်မဝင်စားဘူး။ကျွန်တော်ပါစပ်ပြထွက်လာတဲ့စကားရိုးသားနေတယ်ဆိုရင်ကျွန်တော်ကိုကျွန်တော်လက်ကလုံးလဲမနေ့က9000ကျော်ကုန်သွားတယ်ကျွန်တော်နှစ်ရက်ပတ်တာလေကားနှစ်စီးနဲ့လေနော်နှစ်ရက်ပတ်တာမနေ့ရှင်းလိုက်ရပတ်တာနောက်နေ့ညနေမှာကျွန်တော်ပြန်ရောက်အဲ့တော့ကားသမားကြီးလေးတွေကိုအများကြီးမဖြစ်ဘူးစီဖို့နှစ်ရက်ပတ်တဲ့အားဘလောက်လဲ9000ကျော်ကုန်သွားတယ်ကားပြင်တဲ့စရိတ်နဲ့ဂက်ကြီးတွေနဲ့တထောင်နီးနီးလောက်ကျွန်တော်ကုန်သွားတယ်အဲ့ဒီငွေကိုကျွန်တော်ဘယ်လိုမျိုးကျွန်တော်တင်ပြရင်ကောင်းမလဲအလူရှင်နေရငွေအမောက်ရော့သွားမှလည်းကြောက်တယ်ကျွန်တော်ကသူများမဘူးပေးတယ်ဟိုနေ့ကကိုသားသားရဲ့ဇာပနာမှာမဘူးပေးကြတယ်တထောင်းနိုင်ငံခြားမဘူးထောင်းကျွန်တော်မဘူးလေးတွေစုထားတဲ့ဒဲကကျွန်တော်တက်နိုင်တယ်လို့ကျွန်တော်မသုံးမဲ့ကျွန်တော်ဖြည့်ပေးတယ်ကျွန်တော်ကိုယ်ပိုင်တုံးလို့ရတဲ့ငွေတွေကအဲ့ဒါကျွန်တော်ရဲ့ရိုးသားမှုကျွန်တော်ရဲ့ကိုချင်းတရားနော်အဲ့တော့ကျွန်တော်မှအလူငွေများလာတယ်ကတာဝန်ကြီးတယ်
တချို့လူတွေဆိုဘာနာဘတ်ကြီးတင်တင်ပြီးတော့တကဘာလုံးကငွေအကုန်ငွေဖြစ်ပြီးတော့မှသူများမကောင်းကြောင်းဖောင်းထုတ်ပြီးတော့မှအလူငွေခံတဲ့ထဲမှာမိုက်ကယ်မပါဘူးမိုက်ကယ်ကအလူရှင်ကိုမရှာဘူးအလူရှင်ကမိုက်ကယ်ကိုရှာတာအမိုက်ကယ်ရဲ့ထပ်ဖို့ရတဲ့မိုင်းကြောင်အဲ့ဒါကြောင့်လက်ဆင်စင်းချုပ်ထဲမှာကျွန်တော်တို့30ရိတ်တွေတင်ပြတဲ့ထဲမှာနာမည်လေးတွေမပါခဲ့နောက်ဆိုရင်ကျွန်တော်အဲ့ဒီ30ရိတ်ကိုဘယ်သူတွေထောက်ပံ့သွားလဲဆိုတာကိုကျွန်တော်နာမည်လေးတွေတော့ကျွန်တော်တင်ပြသွားမှာကျွန်တော်တလရေကဖို့ရေကသွားယူစရိတ်ခွေးပြဖို့ကြည်ဖို့သွားယူစိတ်ဘာလို့ကုန်ကြစိတ်ဆိုတာကျောတင်ပြသွားမယ်ကျွန်တော်ဒါနော်ကျောကိုကျောတော့ဘာမှလုပ်တာမရှိဘူးအဲ့ဒါကြောင့်အဲ့ဒီကုန်ကြစိတ်နဲ့ပုံခန်းထားတဲ့အလှရှင်တွေနာမည်တွေလည်းကျွန်တော်တင်ပြသွားမယ်နော်ရိုးသားရင်ချပြလို့ရတယ်ဆိုတဲ့စကားအလကားပြောရတာမဟုတ်ဘူးနော်ဒါကြောင့်အတိအကျဒါကြောင့်ဒါကမနေ့ရက်ဆိုဒါကြောင့်ကားပြင်လာဆိုတထောင်နီးလောက်ကုန်ပါတယ်နော်အဲ့ဒါကြောင့်ကျွန်တော်မဟုတ်ဘူးလေရအောင်ကျွန်တော်လိုက်ဖြစ်ရတယ်နော်ဒါကျွန်တော်ရေရွတ်မှုပါ။ယုံကြည်ထောက်ပတ်မယုံကြည်မထောက်ပတ်နဲ့။ဟုတ်လား။မယုံကြည်လို့မထောက်ပတ်ဘူးဆိုကျွန်တော်ကရင်းမခုဘူး။ဒါပေမဲ့တောင်းဝင်ကိုစီရှိတယ်မိုက်ကယ်ကိုထောက်ပတ်မှာမဟုတ်ဘူး။ကျန်တဲ့လူကိုထောက်ပတ်လာတယ်တော်လိုင်းကိုထောက်ပတ်လာမယ်။ဒါပေမဲ့ကျွန်တော်ကိုယုံကြည်ထောက်ပတ်လာကမယုံကြည်မထောက်ပတ်နဲ့။ယုံကြည်လို့ထောက်ပတ်လာတဲ့ငွေနာမည်နဲ့တကွာရောက်သွားမယ်။ဘယ်သူနဲ့မှမတူစေတဲ့ပုံစံမျိုးနဲ့လုပ်ပေးနေတာ။တပတ်ရောက်ရင်ပါခေါ်ရ။တပတ်ရောက်ရင်ပါခေါ်ရ။အဲ့ဒါမိုက်ကယ်ရဲ့တမိုင်းကြောင့်ဟာယုံကြည်ထောက်ပတ်မယုံကြည်မထောက်ပတ်လို့တော်ရှင်းရှင်းပဲခွေးပြဖို့ကြည်ဖို့လိုပါလေဆိုပြီးတော့လူကြပါကူကြပါကဲကြပါဆိုပြီးတော့မှမျက်ရည်မရတကလိုက်ချူနေတဲ့တဲမှာကျွန်တော်မပါဘူးထောက်ပတ်လာလို့ကျေးဇူးတင်ပါတယ်ဆိုတော့ကျေးဇူးတင်တဲ့အကြောင်းစကားလည်းပြောမှာမဟုတ်ဘူးထောက်ပတ်လာတဲ့လူကလည်းကျေးဇူးအတင်ခံတယ်လို့ထောက်ပတ်လာတာမဟုတ်ဘူးအဲ့တော့ကျေးဇူးတင်တယ်ဆိုတဲ့စကားထက်လေးနက်တဲ့စကားတစ်လုံးကတော့တောင်ဝင်ကိုစီရှိတယ်ဆိုတော့ပြည်သူတောင်ဝင်ကိုစီရှိတယ်ဆိုတော့တပိုင်းတိုင်းထောက်ပတ်လာတယ်မိဘပြည်သူတူတယောက်ချင်းညီလေးညီမလေးတူတယောက်ချင်းလေးစားတာရင်ထဲမှာလှိုက်လိုက်တယ်လေးစားတာအတက်ငယ်လေးလေးပို့ပြီးလေးစားလိမ့်မယ်ဒါကြောင့်ကိုမိုက်ကယ်ကလူငယ်တွေရဲ့ဖိုက်တာလေလူငယ်တွေရဲ့ရှစ်ဆောင်လမ်းပြလူငယ်တွေရဲ့ဖိုက်တာကိုကြီးလေးတွေချစ်တယ်ညီငယ်လေးတွေတူတယောက်ချင်းချစ်တယ်လေးစားတယ်မင်းတို့လေးတွေကိုကိုကြက်တရားမပြပြစီခြင်းဒါကြောင့်ကြုံကြုံလို့ဆုံးပါတယ်ဟုတ်လားအဲကြောင့်ဒါကလူငယ်တွေရဲ့တိုက်ပွဲလူငယ်တွေရဲ့အနာဂတ်ရှိတယ်လူငယ်တွေရဲ့တမိုင်းအကောင်းဆုံးရေးထိုးရမယ်လူငယ်တွေတခုတစ်ယောက်ချင်းမှဂိမ်းနဲ့ဘီယာတစ်လုံးကိုပြောက်မှအချင်းကုန်လို့မရဘူးနိုင်နိုင်လို့20နိုင်20တောင်းဝင်ကိုစီရှိတယ်ရှယ်လင်းလုပ်တာညီလေးတို့လို့အတပ်ပေးတိုက်နေတာအောက်မှာရဲဘော်တွေအများကြီးရှိတယ်အတပ်ပေးတိုက်ပွဲဝင်နေတာရဲဘော်တွေလူငယ်လေးတွေအများကြီးရှိနေသေးတယ်ဆိုရင်ညီလေးတို့ကအပေါ်မှာငါတို့တောင်းဝင်ကိုစီရှိတယ်ငါတို့လိုပဲငါတို့ရဲ့ညီငယ်တွေငါတို့လိုငါတို့ရဲ့ငွေချင်းတွေဟဲ့လားအောက်မှာတိုက်နေတယ်ငါတို့ဘီယာနဲ့အချင်းကုန်နေလို့မရဘူးဘီယာတစ်လုံးပြောက်မှကြောက်နေလို့မရဘူးတောင်ဝင်ကိုစီရှိတယ်နိုင်တဲ့ဘက်ကဝိုင်းဝန်းလုံးမယ်နှမ်းတစ်စီးနဲ့စီမဖြစ်ပြင်မယ်နှမ်းစီပေါင်းများရင်ကြည်ဖြစ်တယ်20ပေါင်းက20ဆိုတာ20တဲ့တရွတ်နဲ့အရာမရောက်ပြင်မယ်22ဟာဆိုလို့ရှိရင်ကြည်တော့ရတယ်20ပေါင်းများရင်ကြည်တယ်ညီလေးတို့လေးစားတယ်အားလုံးလူငယ်တွေရဲ့ရှစ်ဆောင်လမ်းပြဖိုက်တာကိုကြီးညီလေးတို့အတက်ကြီးပြီးတေဖို့နေလာတဲ့လူတွေဘောမှာလာအောင်သွားပြီးတော့မှအာရုံစိုက်နေတယ်ညီလေးတွေညီမလေးတွေတူတယောက်ချင်းတောင်းဝင်ကိုစီရှိတယ်မင်းတို့လေးတွေမွေးလာမယ်သားစဉ်ကြီးစားဘဝအနာဂတ်မင်းတို့လိုသူများနိုင်ငံမှာကျွန်လာမခံရရေးအကြောက်တရားတွေနဲ့မှချောက်ချရေးလေရင်နဲ့လာအပြစ်မခံရရေးညီလေးတို့ညီမလေးတို့ရဲ့အရေးပါအဖေအမေဖြစ်လာမယ်ညီလေးတို့ညီမလေးတို့ရဲ့အရေးပါလက်ပုံမှာလက်ခုမရှာနဲ့ငါမိသားစုစုံနေသေးလို့ငါအိမ်မီးမလောင်သေးလို့ငါရွာမပြတ်သေးလို့ဆိုပြီးတော့ဖာတိဖာသာမနေနဲ့မဲအောင်လိုက်အာနာတိမဲကြီးအတွက်လေရင်နဲ့လာပြတဲ့အခါမကြော်သွားဘူးနော်မကြော်သွားဘူးဒါလေးကိုညီလေးတွေညီမလေးတွေကိုပြောပြချင်တာလိုက်တည်းရလဲရှင်းနေပြီဆိုတော့ဒါပဲနော်အမေသားသမီးတွေတူတူတယောက်ချင်းရဲတော်ဘုံအောင်လိုက်ရဲတော်လှူရှားနေတယ်ပြည်တွင်းပြည်ပကိုယ်စလဲတွေအတီးတီးနဲ့အတင်းဝင်တီးတီးနဲ့အာမေသားသမီးတူတူတယောက်ချင်းညီလေးတွေညီမလေးတွေကိုသူပဲရင်ထဲမှာလိုက်လိုက်လေလဲလေးစားပါတယ်တက်ရှိကြမှာဆိတ်ချမ်းသာပြီးလူရင်းဆန္ဒတွေပြည့်ပါစေမမနာမရှိတဲ့မိသားစုဝင်တွေလည်းခွေးကတ်ချင်းမှကင်းဝေးပြီးတော့မှမမျောလေးမထီကြီးချဲကြီးပေါက်ပါစေမျိုးသားကောင်းမျိုးသားကောင်းသမီးလေးတွေဖြစ်ပါစေရေတော့ဘုံညီကြီးကိုလှဝါနဲ့ရိုက်လို့လွှဲလွှဲမယ်မုတ်ချမသွေးအောင်ကိုအောင်ရမယ်ဖိုက်တယ်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်ဗီဒီယိုအစားဆုံးကြည့်ပြီးတဲ့သူရောက်ဆိုင်ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်နော်အားလုံးပဲ God bless you all